ကီနီပင်အတွင်းရှိလူမျိုး၉မျိုးထက်ကတစ်မျိုးဖြစ်တဲ့ကော်ယောမနူးမနော်လူမျိုးတွေရဲ့အမျိုးသားနှစ်ကိုစီရီပရိပခတွေဂျာကဖရူဆိုမြို့နယ်ထဲရှိကော်ယောလူမျိုးတွေနေထိုင်တဲ့ရွာတရွာမှာကျင်းပခဲ့ကြပါတယ်။ဒီသတင်းကိုတော့ကူပီတာကတင်ဆက်ပေးမှာဖြစ်ပါတယ်။၂၃နှစ်မြောက်ကော်ယောမနူးမနော်အမျိုးသားနှစ်ကိုဇန်နဝါရီလ၃ရက်နေ့မှာကျင်းပခဲ့ပြီးခုနှစ်မှာတော့ထူးထူးခြားခြားမိမိတို့မျိုးနွယ်စုတပ်ဖွဲ့ဝင်တွေနဲ့အတူကျင်းပနိုင်ခဲ့ကြပါတယ်။ကရင်နီအမျိုးသားကာကွယ်ရေးတပ် KNDF တပ်ရင်းလေတပ်ခွဲ၃ကိုကော်ယိုမနူနော်လူမျိုးတွေနဲ့ဖွဲ့စည်းထားတဲ့တပ်ခွဲတစ်ခုဖြစ်ပြီးတပ်ဖွဲ့ဝင်အား60ကျော်တက်ရောက်ဂုဏ်ပြုခဲ့ကြပါတယ်။လက်ရှိစစ်ရေးပဏိပခတွေပြင်းထန်စွာဖြစ်ပွားနေတဲ့ကြားကမိမိတို့ရဲ့ရိုးရာယဉ်ကျေးမှုကိုထိန်းသိမ်းတာဆက်လက်ပြီးအားကောင်းစေဖို့ကျင်းပခဲ့တာဖြစ်တယ်လို့ကော်ယိုမနူမနော်လူမျိုးစုအကြီးအကဲတယောက်ကပြောပါတယ်။အခုပြောရမယ်ဆိုလို့ရှိရင်ကိုတော်တော်အဲ့ဒီမျိုးသားညီလာခါပဲဖြစ်ဖြစ်အမျိုးသားနှစ်ကိုပဲကျေးပါတာပဲဖြစ်ဖြစ်လက်ရှိကပြနေတယ်ဆိုတာဟိုကိုလူငယ်လူရွယ်ကလူကြီးထဲနေနေတော့ဆက်တက်ကြွလာပြီ။ဟောအတိအမြင်လေးလေးနဲ့ပေါ်လာပြီ။ဟိုလူကြီးရဲ့ပြောစကားကိုလက်ချေသောက်လာနေပြီ။နောက်ဒီထဲရင်ကျူးမှုဆိုပြီးတော့ကိုလူမျိုးစုတစုအနေနဲ့ကိုဘွားစာနဲ့ကိုရေချင်းမဖော်ထုတ်တဲ့နေရာမှာကတော့လူမျိုးစုတစ်ခုအနေနဲ့တော့ပိုအရသာရောရှိလာပြီပေါ့နောက်ပြီးတော့ကျောင်းလူမျိုးစုဆိုတာကလည်းတကယ်လူမျိုးစုတစ်ခုအနေနဲ့တော့အားတော့ကောင်းလာတယ်လို့ပဲထင်တော့တူလို့ပြောနေပါလေမိမိတို့လူမျိုးအတွက်ကြာရာတာဝန်ယူပြီးအကောင်းဆုံးပေးဆက်သွားမယ်လို့လည်းကော်ယုံမနူမနော်အမျိုးသမီးတစ်ယောက်ကပြောပါရယ်ညာရတော့မလုပ်ပေးနိုင်ဘူးပေါ့เนาะဒါပေမဲ့ဒီကိုသားဒီမှာရှိနေတယ်ကိုလူမျိုးနားမှာရှိနေမယ်ဆိုရင်တော့အကိုတတ်နိုင်တဲ့ဖက်နေပေါ့เนาะဒီကျမရေးဖက်နေဖြစ်ဖြစ်ပညာရေးဖက်နေပဲဖြစ်ဖြစ်ဖက်ဖက်နေပေါ့เนาะလိုအပ်တဲ့နေရာကနေတော့တနေရာကနေတော့ပါဝင်ဖို့စဉ်းစားရှိတော့ပေါ့เนาะကော်ယောမနူမနောလူမျိုးစုတွေဟာကရင်နီပီဖရူဆူမြို့နယ်ထဲမှာအများဆုံးနေထိုင်ကြပြီးလူဦးရေ3000လောက်ရှိပါတယ်ကော်ယောမနူမနောလူမျိုးစုထဲကလူငယ်တွေအနေနဲ့လည်းမိမိတို့ရဲ့စာပေနဲ့ယဉ်ကျေးမှုကိုဆက်လက်ထိန်းသိမ်းဆောင်ရွက်သွားကြရမယ်လို့ကော်ယောမနူမနောလူငယ်ခေါင်းဆောင်တယောက်ကပြောပါတယ်ကျွန်တော်တို့ဒီလူငယ်ပိုင်းနေနဲ့ကျတော့ကျွန်တော်တို့ကတော့ဒီကျွန်တော်တို့ရဲ့ဒီအမျိုးသားနေပါတော့နေ့စဉ်ကြည့်ပါနေကြတဲ့ဒီကျွန်တော်တို့ရဲ့အမျိုးသားနေဒီကျွန်တော်တို့လူမျိုးစုမျိုးသားနေကိုကျတော့ကျွန်တော်တို့နေ့စဉ်မပြည့်တော့ကြည့်ပါဖို့ရှိမအခက်ခဲကြပါတော့အခက်ခဲရှိလေကျွန်တော်တို့လူငယ်ကနေပြီးတော့ဒီအဲနေ့စဉ်မပြည့်ကျွန်တော်တို့ကကြိုးစားပြီးတော့ပေါ့လောဆောင်တာမှာပေါ့နော်ကျွန်တော်တို့လောဆောင်တာဖို့ရှိမယ်ပြီးတော့ကျွန်တော်တို့လူငယ်အကလောက်လည်းကျွန်တော်တို့ပူပေါင်းပါဝင်ဖို့ရှိမှာပေါ့2000ခုနှစ်ကတည်းကကျင်းပလာတဲ့ကော်ယုံမျိုးသားနေ့ကိုကိုဗစ်ကာလနဲ့အာဏာသိမ်းပြီးနောက်ပိုင်းမှာအချင်းချုပ်ပဲပြုလုပ်ခဲ့ကြပါတယ်လက်ရှိကရင်နီပြည်ခြားကာလအုပ်ချုပ်ရေးကောင်စီ IEC ရဲ့အုပ်ချုပ်မှုအောက်မှာရှိပြီးကိုပိုင်အုပ်ချုပ်ရေးစနစ်တွေနဲ့ကိုပိုင်ရိုးရာယဉ်ကျေးမှုတွေကိုဆက်လက်ထိန်းသိမ်းထားတဲ့လူမျိုးစုတစ်ခုဖြစ်ပါတယ်